လောဆရာတော့အတော်ပေါ့နော်အတော်ကတော့ဇင်းဘွားမှာအရေးကြီးတဲ့အဲမျိုးသမီးတရားပေါ့နော်အဲဆိုတော့သူအသက်ရှိထင်ရှားရှိတဲ့အချိန်မှာသူ့ကိုကိုချမ်းမအောင်ဇင်းအစွမ်းကုန်စူးစမ်းပြီးစစ်ကူတယ်ပြောရှင်သူ့ရဲ့စိတ်ချမ်းမအောင်ပေါ့အဲသူ့ဘွားမှာဇင်းပဲရှိတာဇင်းကိုပဲသူအားကိုးပြီးနေရတာပေါ့နော်သူမှဆိုတော့ပြအပြိုကြီးလည်းဖြစ်တဲ့အတွက်ကြောင့်အဲသူ့ကိုပဲသူအသက်ရှိထင်ရှားရှိတဲ့အချိန်မှာဇင်းကစိတ်ရောလူရောချမ်းမအောင်ဟိုသူ့တွေဆေးလက်ကူပေးတယ်သူနဲ့လည်းအဖို့ပြုတ်ပေးတယ်ပေါ့ဟုတ်အာဇင်ငါ6လသမီးရရပဲဇင်ကနှုတ်ဘူးလေးတိုက်ပြီးမွေးလာတာပေါ့ဟုတ်အဲမဟုတ်ပါဘူးအတော်ကလေအမျိုးထဲမှာကသူရောသူ့အမအရင်လည်းရှိတယ်အဖေရဲ့အမတွေဆိုတော့လေအပြူကြီးပေါ့နော်အဲဆိုတော့အဖေတို့အမျိုးကအတော်တို့အမျိုးကအပြူကြီးတွေများတယ်တခြားသူ့အတော်တွေလည်းအပြူကြီးတွေပဲဟုတ်အဲအပြူကြီးတွေဆိုတော့ဖဖေနဲ့မေမွေးတဲ့အချိန်မှာအင်းနီနာချင်းလေးဇင်တော့မန်လေးမှာအင်းနီနာချင်းဆိုတော့အပြူကြီးလည်းအပြူကြီးဖြစ်တော့ဇင်ကငငယ်တော့ကဇင်မျက်နှာလိုလုံးလုံးဝိုင်းဝိုင်းနဲ့ဖမောင်းလေးပေါ့နော်အဲဆိုတော့အပြူကြီးကချစ်ကြတာပေါ့ချစ်ကြတဲ့ခါကျတော့အဲဇင်ကိုဘောလုံးလေးဘောလုံးလေးဆိုပြီးနာမည်ပေးပြီးတော့သူကအပြူကြီးကအဲကျောင်းလက်ကျောင်းဆရာမလေးဆိုတဲ့ခါကျတော့ဇင်ကိုချစ်တာပေါ့အဲပြီးတော့ဇင်ကငငယ်လေးတွေကလည်းအတော်နာကိုကတ်တာပေါ့နော်ဖဖေနဲ့မေကကျတော့စီးပွားရေးသမားတွေဖြစ်တဲ့အတွက်ကြောင့်သူကအိမ်မကတ်ကြဘူးပေါ့အဲတော့အတော်ကတော့အိမ်မှာပဲနေတဲ့သူဆိုတော့အတော်နာကိုကတ်ရင်းနဲ့ပို့ပြီးတော့လဲတွေ့တာဖြစ်တာပေါ့နော်ဟုတ်အာဇင်းအပြင်သွားရဆိုလို့ရှင်တော့လို nest ပေါ့နော်ပြီးတော့ air helper လေးတွေကိုအာလူလူရောအိမ်နံပါတ်လူလူဆိုတော့လူလူရောပဲသွားလဲဆိုလို့ရှင်အဲ့တော့မမအလုပ်သွားတယ်ပေါ့အဲ့လိုမျိုးပေါ့နော်အာသူသူရဲ့ family member စီသူဘယ်သူမှမမေးဘူးဒါပေမဲ့ဟာဇင်းတယောက်တည်းပဲသူမေးတာပေါ့ဘာဖြစ်လို့ဆိုတော့သူ Alzheimer ဖြစ်နေတဲ့အချိန်ကျတော့သူဟာသူ့ရဲ့ family members တွေအကုန်လုံးကိုသူကမိသွားပြီလေ။ဟုတ်။မများတော့အဖြစ်ပေါ့နော်။အတော်ကိုပဲဇင်အခုချိန်ထိအမေလို့ခေါ်ပြီးတော့အတော်ပဲအမေတယောက်လိုမျိုးဇင်နေခဲ့ရပေါ့။ပြီးတော့ဇင်အခုလိုလူလားမြောက်လာအောင်ပဲအတော်ကပဲပြုပြင်ဆုံးမတဲ့တွင်တင်တဲ့လမ်းပြပေးတဲ့အကြောင်းအကြောင်းကိစ္စဆိုလဲသူပဲနောက်ဆုံးလေးမယ်ဖြစ်တဲ့အချိန်မှာလည်းဟိုသူပဲလေးမယ် interview ကိုသူလည်း live ပြီးဖော်ပြပေးခဲ့ရပဲ။ဇင်ရဲ့အချိန်တော်တော်များဘေးနားမှာအတော်ပဲရှိနေခဲ့တာပေါ့နော်။ပြပြနဲ့မေနေရတော့မန်လေးမှာပဲသူရှိခဲ့ကြတာဆိုတော့ဇင်ကသုံးနှန်းနဲ့ရန်ကုန်ကိုပြောင်းလာတာဆိုတော့ဒီတော်လည်းဇင်ကပို့ပြီးချစ်တာပေါ့နော်ဆိုတော့အတော်ရန်ကုန်ပြောင်းလာချိန်မှာဇင်ကလည်းရန်ကုန်လိုက်ပြီးတော့ပြောင်းလာတာပေါ့ဟုတ်အဲအတော်ကသူကအဲ့လိုကလေးချစ်တတ်တယ်ဆိုတော့ဟာကြတော့ဇင်ကအဲ့လိုမျိုးပေါ့နော်American kids တွေပေါ့နော်လို got talent show တွေပေါ့နော်အဲ့ဒါတွေကိုပြရတယ်အဲပြီးလို့ရှင်သူနဲ့တူတူလိုက်ပြီးတော့အဲ့လိုတရိတ်ဆန်တချစ်တော့တရိတ်ဆန်ကားလေးတွေသူနဲ့ကြည့်ပေးတယ်အဲပြီးလို့ရှင်သူ့ကိုသူ့တူတူမတွေအင်ကိုတပတ်တစ်ခါဟိုထမင်းစားဝစဉ်လိုက်ပို့ပေးတယ်အဲပြီးရင်သူ့ကိုဖျားပေါ့နော်ဖျားလိုက်ပို့ပေးတယ်အဲပြီးလို့ရှင်သူ့ရဲ့ငငယ်ရအကြောင်းတွေကိုသူ့ကိုသူ့အုံနောက်ပြန်ပြီးအလုပ်လုပ်အောင်ပေါ့နော်ငငယ်ရအကြောင်းတွေကိုတိပြီးသားလဲတစ်ခါမြေပြီးတော့သူ့ရဲ့အုံနောက်ကိုဇင်ကအလုပ်ပေးပေးရပေါ့နော်ဒါပေမဲ့သူ့အုံနောက်ကတော့ပြောရမယ်ဆိုအန်ဇိုင်းမားဆိုတော့သူအရာအလုံးမေ့နေပြီလေဒါပေမဲ့အုံနောက်ကမေ့နေတာမှသူ့နှလုံးသားအလုပ်လုပ်အောင်ပေါ့သူချစ်ခင်တဲ့အရာလေးတွေသူသဘောကျတဲ့အရာလေးတွေဟိုဇင်ကများများပြောပေးရပေါ့နော်ဆိုတော့သူ့နှလုံးသားလေးကြမ်းမာနေအောင်ပေါ့ဟုတ်ဇင်ကသူ့ရဲ့တမီးတယောက်လိုပဲသူဖြစ်နေတာပေါ့နော်အပြိုကြီးလည်းအပြိုကြီးငငယ်လေးကလည်းဟိုပြုပြင်ခဲ့တယ်ထိန်းချောင်းခဲ့တယ်ကြောင်းထားပေးခဲ့တယ်အရန်ချစ်ပေးခဲ့တယ်အဲတူတူမတွေကြားထဲမှာဆိုလဲကိုယ့်ကို favor ပို့ပြီးပေးရပေါ့နော်ကိုယ်ကလည်းငငယ်လေးကအဲ့လိုမျိုးချွဲတဲ့ကတ်တက်လိုလားတော့မပြောတတ်ဘူးကိုယ့်ကိုဆိုလို့ရှင်သူပို့ချစ်တာပေါ့ဒါကတော့ဘုရားဘာသာအရပြောမှဆိုလို့ရှင်တော့ဟိုဟာပေါ့ကံကအဲ့လိုမျိုးလာမျိုးပေါ့နော်ဘာလို့လုပ်ပေးချင်နေသေးလဲဆိုတော့ဇင်လှုပ်ပေးချင်တဲ့ဟာတွေအကုန်လုံးတော့သူ့လိုပဲဒီကသူ့လှုပ်ချင်တဲ့ဟာကိုဇင်ကလှုပ်ပေးချင်တာပေါ့နော်အဲသူ့လှုပ်ချင်တဲ့ဟာကိုလှုပ်ပေးချင်တာကဇင်လှုပ်ချင်တဲ့ဟာပဲအဲအဲကြောင့်သူ့ကိုဇင်ကနေတိုင်းဘာလှုပ်ချင်လဲဘာစားချင်လဲဖယ်သွားချင်လဲဘာလို့ချင်လဲအမြဲတမ်းမေးတော့ပြန်ပြောပါတယ်သူကဟုတ်အော်မေးပေါ့ဒီအရွယ်မှာကိုကလှုပ်နိုင်တာဆိုလို့ကိုကဖျားတရားပဲလိုတော့တာအမေကကောက်ကိုလည်းရှာစားစရာမလိုဘူးအိမ်မူကိစ္စလည်းလုပ်စရာမလိုဘူးချက်ပြုတ်စရာလည်းမလိုဘူးတသမီအပူလည်းမရှိဘူးမြီးထိန်ရလည်းမရှိဘူးသူများဆိုမြီးထိန်ရတယ်အိမ်ဆောင်ရတယ်လေအသက်ကြီးတဲ့သူတွေအဲ့လိုမျိုးလူတွေကပြန်ခိုင်းကြတယ်အမေမှအဲ့ဒါတွေဘာမှမရှိဘူးအိမ်မှာဘယင်မလိုပဲနေရတာပေါ့နော်ဆိုတော့အမေလိုရမယ့်လောက်ကတစ်ခုပဲရှိရတရားလုံးလုံးပါမယ်အဲဆိုတော့သူလောက်ပါတယ်ဒါပေမဲ့လည်းခုနကပြောလို့အန်ဇိုင်းမားဖြစ်နေတဲ့သူတယောက်ကိုအုံနောက်ပေါ့နော်တိတ်ပြီးတော့ပုံမှန်ခြေနေမှာမရှိတဲ့သူတယောက်ကိုတရားထိုင်ခိုင်းတာဆိုတာကြတော့လည်းမရဘူးလေနော်ဘာလို့ဆိုစင်တို့တရားစခန်းနေမှာတော့မှစိတ်ဆောင်းမိုင်းဖြစ်တဲ့သူပဲတရားစခန်းလက္ခဏာကိုဆိုတော့အဲစင်တို့ကသူ့အနေဆုံးပရိစိတ်ခိုင်းတာလောက်ထိပဲတော့ရတာပေါ့နော်သူတို့လိုလူမျိုးတွေကပြတ်တက်လေးဆေးလက်ပုံမှန်တောင်းနေရဆိုတော့ပျော်ရွှင်မှုဝမ်းနည်းမှုတစ်ခုခုအကုန်တော်တော်များများကိုဆေးရထိ ंछ ုပ်ထားခံရပုံပေါ်တယ်
ဆိုတော့သူတို့ရဲ့ emotional ဆိုအများကြီးပြရတယ်မှာမပါဘူးဒါလည်းခုနပြောလို့ emotional တွေအရင်များလာလို့ရှင်သူ့ရဲ့နှလုံးနဲ့သူ့ရဲ့သွေးတို့ကြောင့်ဆရာဝန်ကသူ့ကိုဆေးနဲ့ထိ ंछ ုပ်ထားတယ်ထင်တယ်ဆိုတော့သူကအများကြီးသူ့ရဲ့ပျော်ရွှင်ခြင်းဝမ်းနည်းခြင်းဝမ်းသာခြင်းကိုပြလိမ့်ပြတိတ်မပြအောင်ကျွန်တော်လည်းမမြင်ရအောင်ဟုတ်အဲတော့ချစ်ပင်းနဲ့သူစောက်ရှောက်ပြင်းနေတဲ့ဇင်ကလိုမိမကောင်းတဲ့ operation တန်းနိုင်နေပေါ့ဇင်ကမချောပါဘူးဒါပေမဲ့ဇင်ကဟာပေါ့နော်နည်းနည်းလေးယောက်ျားလေးဆန်နေဟိုဟာပေါ့နော်ကျန်ကျန်တန်တန်လေးဇင်ကလေကျန်ကျန်တန်တန်လေအခုလည်းတစ်ချက်တစ်ချက်ကျန်းနေဒါပေမဲ့လည်းအခုနည်းနည်းအသက်တစ်ခုရလာတဲ့ခါကျတော့ဇင်ကအဲ့လိုညိနေပေါ့ညိနေဆိုတော့နောက်ဇင်ရဲ့ဒီအစာရင်ယောဂကြောင့်လည်းပါတယ်အဲဇင်ကကျတော့အစာရင်ကဇင်ရဲ့နာတာရှည်ယောဂါလိုမျိုးဖြစ်တဲ့ခါကျတော့ဇင်ကအဲ့လိုမျိုးအရင်ကဆိုအဲ့လိုချက်တောင်ရိုက်တာမြင်းစီးတာအဲ့လိုတအားအကြံပရန် sports တွေဇင်အရင်သဘောကျတာပေါ့နော်အာအခုဆိုလဲဆိုစပိန်ဆိုလို့ရှင်လဲဒီမကြောက်မလန့်ဒီမြို့နယ်တွေမှာဆိုဟိုးလန့်ထိတ်ကြီးတွေဆိုအဲ့လိုမျိုးမဝေးရေးစင်အဲ့လိုသွားတာဒါမဲ့ဟိုပါပေါ့အရန်ကိုကို physically ခိုင်းပြီးရဲ့အချိန်မှာဇင်ကနည်းနည်းလေး stress ဖြစ်ရင်ဇင်အစာရင်ကနာတယ်နာတယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာကျတော့ဇင်ကလို့ငိမ့်ငိမ့်လေးနေပြတာများတယ်ဇင်ကလေးလို့ mentally လဲဇင်ကအရန်စိတ်တိခိုက်ခံလို့မရဘူး physically လဲဇင်အရန်ကြမ်းလို့မရဘူးအဲ့တော့ဇင်ကဇင်ရဲ့ဒီlife careers တွေမှာလည်းဇင်ကအုံနောက်နဲ့ပဲများများသုံးရတဲ့အလုပ်မျိုးပဲဇင်ကရွေးချယ်ဖြစ်တယ်နောက်ပိုင်းလည်းလို့ပဲရွေးချယ်သွားမယ်ဟုတ်မရှိဘူးမရှိဘူးအပျော်ကြီးဆိုရဲစိတ်ဓာတ်ကလေအင်မတန်လေးစားစရာလည်းကောင်းတယ်ချီးကျူးဖို့လည်းကောင်းတယ်အံ့ဩဖို့လည်းကောင်းတယ်အပျော်ကြီးတယောက်ဖြစ်လာတယ်ဆိုတာကမိမတယောက်ကတော်ကြီးတော်ကြီးစိတ်တန်းတဲ့အပျော်ကြီးဖြစ်လာတာမဟုတ်ဘူးသူကတယောက်တည်းကိုရှင်သန်နိုင်တယ်ဆိုရဲသူ့ရဲ့တတိကြောင့်သာသူကအပျိုကြီးဖြစ်ရှင်သန်နိုင်တာအကြောက်လန့်တတ်တဲ့မိန်းမတော်တော်များများတော့အပျိုကြီးလုံမှာကိုအစာတွေကလုံးဝမဟုတ်တာအပျိုကြီးလုံမယ်ဆိုရဲလမ်းကိုရွေးချယ်ပြီးတဲ့အောင်ဒီမိန်းမကတတိရှိလို့ပဲဆိုတော့သူကအရင် independent ဖြစ်ခဲ့တဲ့မိန်းမတယောက်ပြဘယ်သူမှမရှိရင်နေတရားစခန်းသွားမယ်ဘယ်သူမှမရှိရင်နေ तू ကဘာလဲဘိုးဘိုက်တာသွားမယ်ဆိုရဲတတိကသူ့မှာအပြည့်ပဲနော်အဲဆိုဇင်တို့ဘရမထွက်မသွားပါနဲ့ဆိုပြီးဆွဲထားတတ်တဲ့အမိတန်းတဲ့စိတ်ဓာတ်သူ့မှာလုံးဝမရှိဘူး of course you are ဘာဖြစ်လဲဆိုတော့အဲ့လိုစိတ်ဓာတ်မျိုးကတကယ်တမ်းပြောရင်မိမသားတိုင်းမှာရှိတဲ့ ਨੇ အပြူကြီးမှမဟုတ်ဘူးမိမသားတိုင်းမှာရှိတဲ့ ਨਾ ပေါ့နော်ဘာဖြစ်လဲဆိုတော့တချို့အရာတွေကဆွဲထားရင်ပုံနာကျင်ရလေအဲ့တော့လှုပ်ချနိုင်တဲ့စိတ်ဓာတ်ရှိဖို့ကအမျိုးသမီးတိုင်းမှာလိုအပ်တယ်အဲတခါလေကြရင်ပေါ့နော်ညံလေးနဲ့ရှင်ပြီးတော့ပေါ့နော်နေတတ်ဖို့အရန်လိုအပ်တယ်အတော်ရရကျတော့ကျောင်းဆရာမလည်းဖြစ်တယ်ပညာတတ်တွေလည်းဖြစ်တယ်အပျိုကြီးတွေလည်းဖြစ်တဲ့အချိန်မှာသူတို့ကတော်တော် strong minded ရှိတာဒါပေမဲ့သူတို့ပုံစံလေးတွေကြီးလာရင်တော့ဇင်းလိုပဲအဲ့လိုပျော့ပျော့လေးအင်းညံ့အင်းညံ့နေပူလည်းမခံနိုင်ဘူးအကျံပရန်လည်းအစားကျန်းကျန်းဆိုရင်တော့ဘိုင်းနာတတ်တဲ့သူမျိုးတွေဒါပေမဲ့စိတ်သက်ကအင်တန်မာတဲ့မှာပါတယ်အရင်မျက်ဆိုရင်တော့ခြံထဲမှာကိုယ်တိုင်ပေါက်ခဲ့တဲ့မိန်းမတွေဟုတ်